လာပါရှင်အခုတခါဖျက်ပြပေးချင်တဲ့ဝတ္ထုတို့လေးကတော့ဆရာအညိုရေးသားတဲ့နှောင်ကျိုးများနဲ့ကောင်းကင်ဝတ္ထုတို့လေးပဲဖြစ်ပါတယ်အလုံးနဲ့ကြိုက်မြတ်သက်မယ်လို့ညွန်လင်းမိပါတယ်အလုံးကိုကျေးဇူးတင်ပါတယ်ရှင်အေးစိမ့်စိမ့်အကွမ်ခံတဲ့ကတခုတော့စပွဲမှာထိုင်ရင်ညနှောင်းရွှေတစိမ့်စိမ့်ထွက်လာသည်ထိုင်လန့်အငဲ့သောစိတ်ကြောင့်မိမိရှိမှရှာထားသောအပေါ်ယံမျက်နှာပြင်တင်းလူလူကော်ဖီခွက်ကိုသာအတိတ်ပင်မဲ့ကြည့်နေမိသည်။သူမရှိမှထိုင်နေသောစိန်အပြစ်စီရှေကတင့်တယ်သောအမျိုးသမီးကမောက်မေမေဆိုသောအတိတ်ကပင်သူမကိုခြောက်ခြောက်စေသည်ထင်သည်။မောက်မေမေကတွေ့ကျင်သည်ဆိုသောကြောင့်သူမလာတာလာခဲ့ရသည်အဖေကိုတော့သူမသိမိတာပဲဆေးရည်တော့ခလေးမတယောက်ခလေးတယောက်အမေမုတ်ဆိုးမလေးကိုကန်ဆိုးစွာချစ်လာခဲ့မိတဲ့မောင်နောက်ဆက်တွဲပြဿနာတွေကြုံမြင်လို့ရှောင်ခဲ့ပေမဲ့ဇွဲကြီးတော့မောင်ကြောင့်သူမတို့ရှင်းမိခဲ့ကြသည်ဒီလိုနဲ့မျိုးကြုံလာမယ်ဆိုတာသိပေမဲ့နှစ်ဖူးတွေ့ဒူးတွေ့တွေ့လာရတော့သူမရင်တုံသွားပဲသူတို့နှစ်ဦးကြကတိုက်ဆိုင်မှုကိုမောင်မေမေရဲ့လေချောင်းရှင်းတန်ကဖြိုခွေးလိုက်သည်မှုမျက်နှောင်းမျက်လွှာတစ်ချက်ပန့်ကြည့်လိုက်သည်သူမကစကားပြောလိုဟန်ဖြင့်ကိုကိုရှေ့သို့အနေငယ်တို့ကမျက်နှောင်းဒီစကားတွေပြောပေမဲ့အန်တီကသမီးပေါ်အထင်သေးဆိုကားလိုစိတ်မရှိဘူးဆိုတာသမီးယုံပေးပါပထမဆုံးပြောပြရစီကွယ်ဟုတ်ကဲ့ပါအန်တီအန်တီနဲ့အန်တီရဲ့သားလေးနဲ့သမီးရှစ်ကြိုက်နေတယ်ဆိုတာအန်တီတိတ်ကတည်းကသမီးအကြောင်းကိုစုံစမ်းမိတယ်သမီးကအလေတန်းပြဆရာမလေးတရားမောက်ဆိုးမခလေးတယောက်အမေဆိုပေမဲ့အနေအေးတယ်တည်ကြည်တယ်တိုက်ခါရှိတယ်လိမ္မာလေးဆိုတာလေအန်တီတို့ကြားပါတယ်သိပါတယ်ဒါပေမဲ့သမီးရဲ့သမီးတို့တည်င်းကိုကြားတော့အန်တီစိတ်မကောင်းဖြစ်မိတယ်အန်တီမလေးဒီသားတယောက်ပဲရှိတာပါတာကအန်တီဘဝပါအန်တီအမျိုးသားရုတ်တရက်နောက်အိမ်ထောင်ထူတဲ့အချိန်ကအန်တီအရင်စိတ်ပင်ပန်းပြီးပျော်လေးခဲ့တာဒါပေမဲ့အန်တီအတင်းယုံကံပြီးပြန်ထခဲ့တယ်ဒါအန်တီသားကြောင့်ပဲမိုးမှန်ကြောင့်ပေါ့သမီးရေတာကိုအန်တီငငယ်သေးကထူးရွှန်ထက်မြက်အောင်တေရှာပြုစုပြုထောင်လာရတာပါနှောင်းလေးအမေတယောက်ပါပဲကိုချင်းစာတတ်မှာပါကွယ်သူမကပြုံးနေတဲ့စကားကိုခဏရက်ပြီးရှင့်မှာရှိတဲ့ကော်ဖီကိုတငုံတောက်ရင်နှောင်းကိုပါတောက်လေးဆိုတဲ့အမူအရာနဲ့မိတစ်ချက်ဆက်ပြသည်တောက်ချင်စိတ်မရှိသူလေသူမကအနာစွာတငုံငုံတောက်လိုက်သည်စိတ်သက်သောအရာသာကလေချောင်းတစ်ချောင်းစိတ်ဝင်သွားပေမဲ့ကြာမေစကားတွေကတော့ခါတဲ့မီဆိုတာသူမသိနေသည်ပင်နောင်တားလေးအပေါ်နှောင်းချစ်တယ်လို့နှောင်းကျင်နာတယ်လို့စိုးရင်ပူပန်တယ်လို့အမြင့်ကိုရောက်စေချင်တယ်လို့မျိုးအန်တီမှာထတ်တူရှိတယ်သမီးတားအတွက်အန်တီစူးစားခဲ့တယ်ရုံးကန်ခဲ့တယ်လိမ္မာတဲ့တားကလည်းစူးစားခဲ့လို့ဆရာဝန်တယောက်ဖြစ်လာခဲ့တယ်နေရာတစ်ခုကိုတားအရှိချနိုင်ခဲ့တာပေါ့နှောင်းရင်ဒါပေမဲ့အန်တီမကျေနပ်နိုင်သေးဘူးဒီချက်ပုံမြင့်တဲ့နေရာကိုရောက်အောင်ပို့ပေးခြင်းလို့အန်တီတော့ကိုတွန်းနေအလုံးအစင်သင်ဖြစ်နေပြီဆိုမှတာကလက်ထပ်ချင်ပါတယ်ဆိုလို့အန်တီကမေးတော့တာက MRCB ဆက်မတက်တော့ဘူးတဲ့နှောင်းနဲ့လက်ထပ်ပြရစေတဲ့လေအန်တီလေးတွေးရတိုးပြီးအဲ့လိုတော့မရဘူးဖြစ်သွားတယ်ရင်ထဲမကောင်းလိုက်တာတော့အထူးကသမားတို့ကြီးဖြစ်စေရှင်ခဲ့တာအန်တီအိမ်မက်ပါပဲသမီးရေအမေတိုင်းဟာကို့သားသမီးအတွက်အိမ်မက်တွေရှိကြတယ်အဲ့ဒီအိမ်မက်ကခန်းနာတယ်ထဲဝါတယ်သမီးအဲ့ဒီတော့သမီးရေသူမကစကားစားကိုဖြတ်ခါလက်ကန်အိုက်ကိုဖွင့်ပြီးစာအိုက်တစ်လုံးစပွေးဘုတ်ကိုတင်လိုက်ပြီးသူမရှိသူတွန်းပေးလိုက်ပြီးစာအိုက်ကိုမြင်လိုက်ပြီးနှောင်းအကောင်လေးလျှောက်ကပ်လာသည်သူမအဖို့တေမိတ်ရှာခံရမိရာဇဝတ်တော်တယောက်ကဲ့သို့
ခံစားလာရသည်သားကလက်ထပ်ဖို့ပြောလာရင်သမီးဘက်ကညင်းပေးဖို့အန်တီတောင်းပန်ပါလေသမီးရဲ့ဒီစကားကိုပြောရတာလေနှောင်းကမုတ်ဆိုးမလေးမျိုးမတူဘူးမတန်ဘူးဆိုတဲ့စိတ်တစိုးတစီမှမရှိတာယုံကြည်ပေးပါသားကအိမ်ထောင်ပြုဖို့ငေးသေးတာမဟုတ်ပေမဲ့စောလွန်းနေသမီးသားဟိုမှာကြောင်းဆက်တက်ဖို့အန်တီမိမသားတံမဲ့ရုံးကန်စူဆောင်းခဲ့ရတာပါအန်တီသားကိုဒီလောက်လေးနဲ့တော့မရက်တက်စေချင်ဘူးကွယ်သူအညွတ်ချိုးတယ်လို့ဖြစ်သွားမယ်ပြီးတော့သားကနှောင်းကိုတနာဆိုင်နဲ့ချစ်နေတာမို့သမီးကသာမငြင်းရင်လေသူနောက်ဆုံးမှာမဟုတ်ပါဘူးကွယ်အန်တီကိုကူညီပေးပါနော်ကူညီပေးပါတဲ့နှောင်းပါဆက်ပြောရမလဲမသိအောင်စကားတွေကတဆိတ်ဂျုံပိတ်လွန်းလာတယ်မောင်ကိုချစ်တာထက်ပိုတာမှန်ပါတဲ့အန်တီရဲ့လို့ပြောလိုက်ချင်ပေမဲ့သူမပစက်ကမထွက်ရေမထွက်ဝင်မောင်ကိုလည်းဒီထက်ဖြစ်ထွန်းစေချင်ပါတယ်ရိုသားအေးချမ်းတည်ကြည်သောမောင်ကိုလူပြိုနုနုဖူးဖူးကလေးကိုနှောင်းလိုကလေးတယောက်အမေလင်းသေးမောက်ဆုမတယောက်နဲ့မတန်ဘူးလို့ပြောလိုက်တာကမှနှောင်းအတွက်အဆင်ပြေလိမ့်မယ်ပညာတတ်တယောက်မို့ပညာတတ်ပီပီငါသားနဲ့နေသဘောမတူပါဘူးလို့မပြောဘဲတွေဝိုက်ပြီးပြောသွားခဲ့သည်တကယ်တော့ဘဝမှာသူတပြန်ကိုတပြန်ရွေးရှည်ကြခြင်းဆိုအင်အားနေသည့်နှောင်းတို့ကသာနောက်ဆောက်ရတာထုံးစံကိုအခုတော့သူမအဖြစ်ကမျက်နှာမွေးယုံတယ်မကလူကြားတဲ့ရှာမပြနိုင်စရာတော်တရားအမေမောက်ဆိုးမပဲဖြစ်နေသည်အင်းဖို့လေသူမတည်ပင်လေးရန်သောအရွယ်ကိုပညာတတ်ကြီးတယောက်ဖြစ်စေရှင်မိတာအမှန်ပဲလေဝန်ထမ်းလဆာတစ်ခုတည်းနဲ့ကြောက်ကန်ပြီးပေါ့ကိုသူမတောင်ဖြည့်ဆည်းပေးချင်ခဲ့တာပဲသူမဆုံးပြတ်ချက်တစ်ခုရှာကမောင်မီမီကိုပြုံးပြလိုက်သည်ကျမငင်းပါမယ်အန်တီစိတ်ရှာပါနှောင်းလေးမှတ်သွားခဲ့ပါလေနှောင်းနေနဲ့အစကတည်းကစင်ချင်ခဲ့တဲ့နာပါနှောင်းကိုအချိန်လေးတစ်ခုပေးပါအန်တီစိတ်တန်းကြဖြစ်စေရပါမယ်နှောင်းပြောရင်အတန်တွေတုံကမျက်ရည်တွေတုတ်တုတ်ကျလာသဖြင့်ခေါင်းကိုငုံချလိုက်သည်မောင်ကိုသိရှိမိတဲ့အတွက်အခုလိုငိုရှင်ကြီးရှင်ကငွေကြေးစကားပြောသည်ကိုလည်းစိတ်မကောင်းမောင်မေကသူမလက်ဖြောလေးကိုဆွဲကစာအိတ်လေးကိုထည့်ရင်းသမီးအနေနဲ့အန်တီကိုမုန်းနိုင်ပါတယ်စိတ်နာနိုင်ပါတယ်နှောင်းရင်ဒါပေမဲ့တချိန်ကျရင်ဟင်းနှောင်းအန်တီအရွယ်ရောက်ခရင်အမေတယောက်ရဲ့အတ္တကိုကိုချင်းစာလာတက်မှာပါဒီစာအိုက်လေးချင်းမှာဟဲ့အင်းနှောင်းစကားကိုဖြတ်ချလိုက်သည်ငွေစကားပြောမှာကိုနှောင်းမကြချင်းမောင်ကိုအုံနောက်ကညှင်းဆန်နေပေမဲ့နှလုံးသားကချစ်ခဲ့တာပေါချမ်းတာတာဆင်းရဲတာနှောင်းစိတ်မဝင်စားတာအမှန်ပါနှောင်းလက်မခံပါဘူးအန်တီနှောင်းလက်မခံပါရစေနဲ့လူကြီးတစ်ခုကြောင့်နှောင်းနောက်ဆုံးသွားတယ်ဆိုတာမျိုးသူ့ကိုလေမထင်စေချင်ပါဘူးသူ့အတွက်သူ့အနာကအတွက်နှောင်းနောက်ဆုတ်တာမျိုးနဲ့နှောင်းကိုနှောင်းလိုက်ပြတတ်မရစေဒီစကားကိုအန်တီတော့ကိုတေချာပေါက်ပြုတ်ပေးပါမယ်နှောင်းရင်ဒါပေမဲ့ဒီစာအိတ်လေးကိုတော့လက်ခံပေးပါနော်ဒါကယူခြင်းမဟုတ်ပါဘူးသမီးရယ်တနည်းနည်းတချိန်ချိန်နှောင်းရုန်းကန်ရင်လက်ပန်းကျလာတဲ့အခါတော့ရှိရေးအတွက်တစ်ခုခုလှုပ်ပေးချင်လာတိုင်းနှောင်းရေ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 းလှုပ်ပေးနိုင်အောင်အန်တီရှိမြင့်တာပါကွယ်ပြီးတော့အန်တီကရုပ်ရှင်တွေဝိတုတွေတွေကအမေမျိုးလေးမဟုတ်ပါဘူးလက်ခံပေးပါနော်အန်တီကိုခွင့်ပြုပါဦးသမီးရယ်အန်တီဆေးရုံပြန်တော့ရအောင်ပါမို့နှောင်းခေါင်းငုံနေရင်ကခေါင်းပဲညှင်းပြလိုက်သည်ရှေတန်တစ်ဖြတ်ဖြတ်နဲ့အတူတန်ဖိုးကြီးရေမွေးရနှံကသူမအပေါ်မှာတဖြည်းဖြည်းလွင့်သွားသည်ထို့အတူသူမနှလုံးသားသည်လည်းမြတ်နောင်းမျက်နှာကိုလက်တစ်ဖက်အောက်ရင်အပေါ်တရာရှိုင်ငုံလိုက်သည်စာအိတ်ကလေးသည်ညည်ရီများစွန့်ထင်းကမွားမွားကြည်တဲ့သို့နှောင်းအိတ်နှလုံးသားသည်လည်းလက်အစုံဖြဲဖြင်းညှစ်ထားသလိုမွမ်းကျက်စွန့်နေစွာမိမေကလည်းစိုးစိုးစီစီအနှွေးထည်လေးပါလေမဝတ်ဘူးလားမအေးတဲ့အတိုင်းပဲသူမပခုံးပေါ်ထရိုင်ဇာအနှွေးထည်အညိုလေးလာတင်ပေးရဲ့စူပွားပွားပြောလာသည်ပါဖို့ကြည့်ရင်နှောင်းခက်ဖောက်ဖောက်ပြုံးကတာရဲ့ပအိုးရေးရေးလေးကိုတစ်ချက်ဖြင်းညှင်းလိုက်သည်တာကနှာခေါင်းတစ်ချက်ရှုံသည်မ
မမေကလေတောက်ကိုခလေးပေါက်စကြားနေတာပဲဟဲ့မင်းမသားမင်းဘယ်ရွယ်ပဲဖြစ်ဖြစ်အမေမျက်လုံးတွေကတော့မင်းဟာခလေးပဲလာစမ်းလာစမ်းဒီနောက်ကိုမမေဖက်ထားချင်လို့နောက်လူမျိုးပေါက်အရွယ်တောက်ကိုရှင်းမဝနိုင်စွာလက်လက်ဖက်ဆက်ရင်ခေါ်လိုက်သည်တောက်ကမအေးကိုစရှင်သည့်မျက်နှာပြေးဖြင့်အနာတိုးရင်လက်ညှိုးတစ်ချောင်းထောင်ကမမေခဏပဲဖက်ရမယ်နော်ခဏပဲခဏပဲအေးပါဟဲ့တကယ်တွန့်တော်လိုက်တာသားစင်းမှာတူဟူနေသွားစမလို့မမေအတွက်ကဝယ်လာခဲ့မယ်နော်သားမြန်မြန်ပြန်လာမယ်မမေစောင့်နေအောင်ဆိုင်ကေကူဖြည်းဖြည်းစီးပါသားလေးရဲ့တခုခုဆိုမမေရင်ကျိုးရရှိရဲ့ဟုတ်ကဲ့သူမသားစပင်ပုတ်ပိုက်ကလေးကိုခက်ဖွားဖွားတက်ရင်မနာအောင်တစ်ချက်ခောက်ရင်ပြန်လှုပ်ပေးလိုက်သည်15နှစ်အရွယ်နဲ့မလိုက်စွာချိုးမိုးတန့်စင်သောသားကိုသူကြည့်ရွယ်မဝနိုင်တော်တော်မကြခင်တသည်သူမထံမှအတောင်ဖြန့်ကပြန်တော့မီအရာအလုံးသည်အချိန်ကာလဤတိုက်စောင်းမှုအောင်မှာပြောင်းလဲနိုင်တာထက်ပိုပြီးပြောင်းလဲလာခဲ့သည်ထင်၏လွန်ခဲ့သော6နှစ်ကသူမသည်အချိန်အတွက်အသေးကွေးကခလေးတယောက်ကိုလက်ခလေးတယောက်ကိုလက်မှဆွဲရင်းဒီမျိုးလေးကိုအထက်တန်းပြဆရာမအဖြစ်ရောက်လာခဲ့သည်နော်လေတက်နေပြီဖြစ်တဲ့သားကသူမကိုမောင်နဲ့ပတ်သက်လို့စကားပဲမဟာတကယ်ဆိုမောင်ကလေသားကိုချစ်တယ်လို့ဖတ်တဆူကဖတ်တဆူသားကလည်းမောင်ကိုတွေ့တာချတာနောက်အသိပင်မောင်မိမိနဲ့တွေ့ပြီးနောင်ကြောင်းမဖွင့်မီပြောင်းရွှေခွင်းကိုတင်အိမ်ကိုတော့ပိုက်ကအမေရှိရာမျိုးကိုရှောင်ထွက်လာလေသည်မောင်မကြခဏလာချသည်ဆိုတာပြန်သိရတော့သူမစိတ်မကောင်းဖြစ်ကငိုရသေးသည်နောက်ဆုံးတော့မောင်လေးမတွေ့ချင်လို့ပုန်းနေသူကိုရှာရတာမိုးသွားပြီထင်ပါတယ်အင်္ဂလန်ကိုကြောင်းတက်ဖို့ထွက်သွားခဲ့ပြီဘာတည်းမှမကြရတော့မောင်မမေသာမြမပြီမှာကြံခဲ့သည်လို့ကြားရသည်ဟောရင်ကတော့မောင်မမေကိုပညာတတ်ပြီးပြီးအချိုတက်ခါသူမကိုသူမတို့ရဲ့ချစ်ချင်းကိုခွဲခဲ့သည်မို့မုန်တီးခဲ့မိပေမဲ့တကယ်တမ်းကျတော့မောင်မမေလောက်ရဲ့မှန်ကန်ခဲ့သည်ဟုသူမယခုခါကိုချင်းစာတက်ခဲ့ပြီသူမသည်စေတန်းရောက်လာပြီဖြစ်သည့်တောက်ကိုဥပန်းစွာတစ်စိမ်လုံးစောင့်ကြည့်နေရသည်ကိုနေမျိုးတစ်မျိုးကဆရာမလေးတယောက်ရဲ့တောက်လူချိုးကိုအရွေရောက်ခါစကျောင်းသူတယောက်ကစိတ်ဝင်စားလာသည်ကိုပဲသူမကထိုကလေးမနောက်ကျောင်းကိုတကူးတကတီးခေါက်စုံစမ်းသည့်အထိအတ္တကိုအယောင်ရှည်မိသည်သူမဘေးအိမ်လမ်းကလေးကနေမြင်ရသောတောင်တန်းတွေကိုကြည့်ကတက်ပြင်းတစ်ချက်ရှာမိသည်တောင်တန်းကြီးတစ်ခုလုံးမြူတွေရစ်ပတ်နေပုံကလွန်းလို့ဆွေးစင်စရာသူမတိတ်ဆိတ်စွာအခန်းထဲပြန်ဝင်ပြီးတန်တစ်တာကိုဖွင့်လိုက်သည်အထေကဂတိပါပူးလေးကိုထုတ်ပြီးသို့ထပ်ဖွင့်လိုက်ကစာအိတ်တစ်လုံးကိုယူကဆွေးမြေးစွာထပ်မှန်ကြည့်ရင်စာရေးစပွဲမှာထိုင်ကစာတစ်စောင်ရေးလိုက်ပြီးစာကိုခောက်စာအိတ်တစ်ခုတည်းထက်ကသူမဘတော်မမကြည့်ထားသည့်စာအိတ်လေးကိုပါရိုးပြီးပိတ်လိုက်သည်အေဂျန်လာတော့ဒီဇင်ဘာသည်သူမတို့ထံအေဂျန်မှုတွေယူလာခဲ့ပါစေတို့ချစ်ခင်ရပါတော့အန်တီအချိန်တွေကြာမှစာတစောင်ရေးမိတဲ့အတွက်အရန်အားနာပါတယ်အခုလောက်မှအရာအလုံးအရှိကြနိုင်မယ်ထင်လို့အခုဆိုရင်ตาလေးအရွယ်ရောက်လာပြီအန်တီตาကလိမ်မာတယ်လို့စာလေးအရန်ကြိုးစားပါတယ်အမေမျက်နှာရဲ့မျက်နှာကလေးကိုကြည့်ပြီးနေတက်လွန်းလို့တနာဆိုင်နဲ့ရောအောက်ကိုဆိုင်နဲ့ပါနှောက်ချင်နေရတယ်အန်တီအရွယ်ရောက်လာတဲ့ตาကိုတချို့ကောင်မလေးတွေကဖုံးဆက်ကြမိုက်ဆက်ကြလှုပ်လာတော့နှောက်ဆိုင်ပူလိုက်ရတာပညာသင်နေတဲ့အရွယ်မှာတခြားအာယုံပြောင်းလမ်းလွေသွားမှာကိုနှောက်တအားဆိုင်ပူနေရတယ်အန်တီရဲ့အဲ့လိုဘူရတာနဲ့အမြတနည်းတခြားအန်တီအကြောင်းကိုတွေးမိလာတယ်။ကိုချင်းစာတက်လာခဲ့တယ်။မိဘမေတ္တာကိုပို့ပြီးနားလည်လာမိတာပါ။အဲ့ချိန်တုန်းကအန်တီကိုအထင်လွဲမိခဲ့တာတွေအတွက်တောင်းမမာတွေအန်တီ။အခုနှောင်းတို့မျိုးလေးမှာတခြားနေရာတွေထက်ပိုအေးတယ်အန်တီ။ဒါပေမဲ့နှောင်းစိတ်ထဲမှာအေးတယ်လို့မခံစားရဘူး။ဒါလေအနားမှာရှိတာတစ်ခုတည်းနဲ့နှောင်းအရာရာကိုရင်ဆိုင်နိုင်သလိုအလိုလိုအင်အားတွေပြည်လာတယ်။တောင်းကိုနှောင်းရင်ခွင်တွေထွေးထားရတာ
နှွေးထွင်းနေတာတေချာတာကတော့တော်လေးကိုဘသူ့လက်ထဲမှာပထဲချင်တော့တာပဲနှောင်းရဲ့လိုးမလိုပဲပြောပြရစီအန်ဒီပေးခဲ့တဲ့စာအိတ်လေးကိုနှောင်းပြန်ထည့်လိုက်တယ်စာယူလေးကနှောင်းဖွင့်မကြည့်ခဲ့ဘူးအခုလေဖွင့်ကြည့်ဖို့အခုလေဖွင့်မကြည့်ဖို့ပိုသေးရှာသွားတယ်အန်ဒီဘာကြောင့်လဲဆိုတော့တော်လေးရဲ့အနာဂတ်ကိုနှောင်းလဲနှစ်ဖက်နဲ့ပုံဖို့ထုစစ်ချင်လို့ပါတချိန်ကျရင်တော့ကိုနှောင်းကိုတိုင်းဘလို့ပြောထောင်ခဲ့တယ်ဆိုတဲ့ပီတိကလေးနှောင်းခံစားချင်လို့ပါနှစ်သက်မှာကောင်းမွန်တဲ့အရာတွေပိုင်ဆိုင်နိုင်ပါစေချစ်ချင်းများစွာဖြင့်ညနှောင်းစာရွက်အဖြူလေးကိုပြန်ခောက်ရင်ဒုံမြက်လေးခင်ကြည်နူးစွာပြုံးလိုက်သည်အထေးကစာအိတ်လေးကိုထပ်မံဖောက်ရင်အထေးကချက်လက်မဲ့ကလေးကိုဆွဲထုတ်လိုက်သည်ရာနဲ့ရှိတော့သင်္ကန်းန်းကိုကြည့်ပြီးသူမနှောင်းဆိုင်ကိုနောလေစွာရှဲလက်မဲ့ကိုတစားစီဆုပ်ဖြည့်လိုက်သည်အမေဆိုတာသားသမီးတွေကောင်းစားဖို့တခါတရံအရှက်အကြံအလွန်စုံအောင်ဇက်တိုက်ပြီးကပြနေရတယ်လို့တခါတလေလိုအပ်ရင်ဘလူးဆိုင်ပါတီးပြီးကြံပြရသေးတာကိုဒါတွေကိုနှောင်းနောလေတက်လာတယ်ဆိုတော့သူမကျင်နေပါတယ်တချိန်ကချစ်သူနှစ်ဦးကိုခွဲမိသည့်စိတ်နှလုံးခံစားချက်မျိုးကိုသူမထမ်းလည်းမခံစားချင်တော့သူမလိုချင်သည့်ပုံစံတည်းဝင်အောင်အသေးခွေးခံကအဝေးကိုပြေးသွားတဲ့နောက်အမေရှိမှဟန်လုံးနေပေမဲ့နောက်ွေတာနဲ့ရဲ့ရည်လေးပြီးတငယ်ချင်းတွေကိုအပူကပ်စုံစမ်းခိုင်းခါတိုက်တဆိုင်အသေးခွေးနေသောတောင်းဘဝမှာအောင်မြင်မှုပြည့်စုံပေမဲ့ဘေးနားမှာလက်ဟာနေသောခံစားချက်ကိုအခုတောင်းနဲ့မိုင်းထောင်ရှိဝေးနေသောကြောင့်သူမသေးချာခံစားတတ်သည်တော်မြက်လေးခင်ထိုင်ရမထခါစာကြည့်စပွဲပေါ်ကလက်တော့ပြပြလေးကိုဖွင့်အီးမေးလ်တစ်စုံရိုက်ကပို့လိုက်သည်နှောင်းရင်မကြခင်သမီးအတွက်မင်းမင်းနှစ်သက်လက်ဆောင်ပို့လိုက်မည်သမီးရင်သူမအတခင်းစွာနှိမ့်နှိမ့်ဆိုင်ဆိုင်ပြုံးလိုက်မည်သည်နှင်းနေတဲ့အတူအေးချမ်းပါစေလို့ခတ်တူတူဆုတောင်းလိုက်မည်သည်မြူတွေရဆိုင်နေသည့်တောင်တန်းတစ်လျှောက်ကိုကြည့်ရင်ရနောင်းကကော်ဖီတငုံတောက်လိုက်သည်ခါတက်သောကော်ဖီရတာကိုခံစားရင်မနဲ့စိုးစိုးဒီရှုကင်းကိုကြည့်ရတာနှောင်းဘတော်မှမရှိုးနိုင်နှောင်းစိတ်ကူးနဲ့ဖန်တီးထားသောထိုတောင်တန်းကိုနှောင်းကမြစ်မတောင်လို့နာမည်ပေးထားပြီးအထက်ထက်ရစ်တိုင်းသောမြူခိုးငွေတွေကိုကျိုးတွေလိုစိုက်မဲ့ခါသူမနဲ့သားဆိုပြီးအမေးပုံဖော်မိတယ်နေရောင်မလာခင်လေးတို့သားဆိုတဲ့နှောင်ကြိုးလေးကတောင်တန်းနဲ့တူသောသူမကိုရစ်ပတ်ချီနှောင်ထားမှာပဲလေဒါပေမဲ့နေရောင်လာရင်တော့ပုံဝါပြခွေရအောင်မဲ့အချိန်ကိုရောက်လာခဲ့မှာပဲလေထိုနေ့ကိုတော့သူမခံနိုင်ရရှိဖို့ပြင်ဆင်ရအောင်မယ်သူမငေးကြည့်ရင်တောင်ပေါ်ပြပြလမ်းကလေးအတိုင်းတက်လာသောလူတယောက်ကိုမြင်လိုက်ရသည်ဘေးကဧည့်သည်ပါလေအဖြစ်ဖြစ်ထိုလူကနှောင်းနဲ့မလှမ်းမကန်းကိုရောက်လာပြီးခေါင်းကဆောင်းထားသောအနှွေးထွေခေါင်းစုပ်ကိုချွတ်လိုက်ပြီးရှာလိုက်ရတာနှောင်းရဲ့မောသူမအဲ့အော်ကပါးစပ်မှခတ်တူတူခေါ်မိသည်မောင်မြဝန်းတွေကနှောင်းကိုတန်တသောမွတ်တိုက်သောခံစားချက်မျိုးစုံရှက်ဖြာနေကမျက်ရည်ရစ်ဝဲနေသလိုနှောင်းရဲ့ရင်သည်လဲအပြိုရိုင်းလေးတယောက်ကတော့အဆမတန်ခုံပေါက်လှောက်ရှားလာသည်မောင်မောင်ကိုခွဲမသွားဖို့ကတိပေးပါနှောင်းရဲ့မောင်တို့ဆန်းဖြူသွားကြတဲ့အထိလက်တွေထောင်းပြစင်တော့နှောင်းမြဝန်းကမျက်ရည်စားတော့သည်မျက်ဖြားပေါ်မှရှော့ကျလာသောနှင်းရည်စက်ကဲ့သို့တပေါက်ပေါက်ကျရင်ခေါင်းကိုခတ်သက်သက်နှိပ်ပြမိတော့သည်အညိုအလုံးကိုကျေးဇူးတင်ပါတယ်ရှင်